ဆိုအဖြူတဲ့ငါနှလုံးသားမရင်ရိုင်မို့ရှောက်တဲ့လမ်းတိုင်းဖြောင်းတအောင်စဉ်းစားမိသမျှညီမြအောင်စာနာတတ်သောလူသားတယောက်ဖြစ်ခြင်းတဲ့လူတွေကိုငါခွင့်လွတ်တတ်လာတဲ့တခါတည်းမျောလင်းသလောက်မဖြစ်ပေမဲ့အမြဲတမ်းရှုံးပေးနေတဲ့ငါကိုချမ်းနေပေးဟာတိုက်လောင်အောင်မလားခန္ဓာရရှိသောလူသားတယောက်ဖြစ်ခြင်းတဲ့တကယ်ဆိုရင်လူဘဝဒူတောင်လာပါလေစာနာစိတ်များနဲ့ပါမသွားစေနဲ့